ဆိုတော့ marriage မှာနံပါတ်1အရေးကြီးဆုံးပါလဲလို့မေးလို့ရှင်မေတွေကတော့ effective communication လို့ပြောမှာဖြစ်ပါတယ်။တော်တော်များမေတို့အမျိုးသမီးတွေကကိုယ့်ရဲ့အိမ်ထောင်ဖက်ကိုယ့်ရဲ့အမျိုးသားကို six sense ရှိမယ်လို့ common sense ရှိရမှာပေါ့လို့မျှော်လင့်တတ်ကြတယ်။ဘာပြောချင်တာလဲဆိုဥပမာကိုယ့်ရဲ့ခံစားချက်တွေကိုပြင်ပန်းနေရဲ့ဥစ္စာတွေတစ်ဖက်သားအမျိုးသားတွေကနားလည်ပေးရမှာပေါ့ဆိုတဲ့ဥစ္စာမျိုးကိုတစ်ခါလေမျှော်လင့်တတ်ကြတယ်ပေါ့နော်။ဒါပေမဲ့ရှင်းရှင်းပြောမယ်ဆိုသူတို့ကနားမလဲပါဘူး။သူတို့မှာအလိုလိုတိတော့ညံသူတို့မှာမပါလာပါဘူး။အဲ့တော့ effective communication လောက်ရမှာဖြစ်ပါတယ်။လူတိုင်းလူတိုင်းကတော့နဝင်ချိုတာကိုပဲနားထောင်ချင်ကြတယ်ပေါ့နော်။ကျွန်မမေရီပြောချင်တာကစကားပြောတဲ့အခါမှာဘယ်လိုမျိုးပုံစံပြောရမလဲဆိုရင် I statement နဲ့ပြောရမှာဖြစ်ပါတယ်။ကိုဖြစ်စေချင်တဲ့အဥ္စာလေးတွေကိုကိုကကိုခံစားရတဲ့ဘက်ကနေပြီးတော့သူ့ blame နာမျိုးမဟုတ်ဘဲနဲ့ကိုခံစားရတဲ့ဘက်ကနေပြီးတော့ communicate လုပ်လို့ရှင်အဲ့ဒါက effective communication ဖြစ်တယ်။တပားသူကလည်း blame တယ်လို့မခံစားရဘဲနဲ့ကိုရဲ့ခံစားချက်ကို"အိုးသူလေးတနာပါတယ်သူလေးဒီလိုလေးခံစားနေရတယ်"ဆိုပြီးတော့မေတ္တာလေးပို့ပြီးတော့ပို့ give ဆိုင်ပေးလာမှာဖြစ်တယ်။ယောက်ျားကြီးဆိုတာဘယ်လိုပြောရမလဲ။အကူခံချင်လေနော်အကူခံချင်ဟာကြောင့်ကိုမိမကနေပြီးလူမျိုးခံစားရတယ်အာချစ်ကဒီလိုမျိုးလုပ်ပြီးလို့ရှင်ဒီကဒီလိုမျိုးလုပ်ပြီးပပကဒီလိုမျိုးလုပ်ပြီးလို့ရှင်မိမပူပျော်မိမအဲ့လိုမျိုးပုံစံလေးပြောလို့ရှင်သူတို့ကအကူခံစားရလို့ဖြစ်ပြီးတော့ဆိုပြီးတော့အဲယောက်ျားတွေက masculine energy တွေထွက်ပြောပေါ့နော်သူတို့ငါယောက်ျားငါအာဘယ်လိုပြောမလဲငါအဖေကွာငါအိမ်ထောင်ဦးစီးကွာဆိုတော့ protect လုပ်ပေးချင်တဲ့စိတ်တွေကပို့ပြီးတော့များလာပေါ့နော်ဆိုတော့အမျိုးသမီးတယောက်အနေနဲ့အိမ်ထောင်မှာပျော်ရွှင်ဖို့ဆိုရင်ကိုယ့်ရဲ့လက်တွဲဖို့အိမ်ထောင်ဘက်နဲ့ communication gap မဖြစ်အောင်အရေးကြီးတယ် communicationကောင်းအောင်လုပ်ရမယ်စကားမပြောချင်လို့မရဘူးဒီလိုလှုပ်ပေးမိမအယံပျော်မှာဒီလိုလှုပ်ပေးယောက်ျားကိုပိုချစ်သွားမှာအဲ့လိုမျိုးပုံစံလေးနဲ့အပြုသဘောဆောင်တဲ့ဘက်ကနေပြောလို့ရှိရင် effective communication ဖြစ်မယ်ပြီးတော့ကိုကမပြင်းပန်းအောင်လေဟုတ်တယ်မလားဟိုစိတ်တူတူနဲ့ပြောလို့ရှိရင်နှစ်ဦးနှစ်ဖက်ပူလောင်နေဥပမာကိုကလည်းဖြစ်စီချင်တဲ့ဥစ္စာကိုတကယ်လည်းမြင်ဒီလိုလိုပဲလေအစူပြောလိုက်လို့ရှိရင်ကိုကလည်းပြောရင်ပြောရင်နဲ့ကိုကလည်းပူလောင်လာပြီသူ့မှာလည်းပူလောင်တဲ့ဥစ္စာရယ်ပဲကူးဆက်လာပြီပေါ့နော်အဲ့ဆိုရင် effective communication ကမဖြစ်တော့ဘူးနောက်ဆုံးကစကားယံပက်ဖြစ်သွားမယ်ပြီးဟာကြလို့ရှိရင်ကိုလိုချင်တဲ့ goal လည်းမရောက်တော့ဘူးပေါ့နော်တခါတလေမှမေတို့ကဘယ်လိုမျိုးစဉ်းစားရမလဲဆိုလို့ရှိရင်လှုပ်ချင်တာမလှုပ်ချင်တာနောက်မှဘေးချိတ်ထားလိုက်လှုပ်တဲ့နာကိုလှုပ်ရမယ်ပေါ့နော်ကိုလိုချင်တဲ့ goal ကိုရောက်ဖို့အတွက်အခုစိတ်တူနေရဲ့ခံစားချက်ကိုမျိုးသိရမယ်ပြီးတော့အကောင်းဆုံး tip လို့ပြောရမယ်ဆိုလို့ရှိရင်တော့စိတ်တူနေတဲ့အချိန်မှာဘာမှမလုပ်မိပါစေနဲ့စိတ်တူတဲ့အချိန်မှာဆုံးဖြတ်ချက်လည်းမချနဲ့စိတ်တူတဲ့အခါမှာကိုကစကားလည်းတော့မပြောနဲ့ communicate လည်းမလုပ်နဲ့ပေါ့နော်ဒါကဘာသူနဲ့ပဲဖြစ်ဖြစ်အဲ့ဒါအရင်အရေးကြီးပါတယ်ဟိုကိုကစိတ်တူနေတဲ့အချိန်မှာကိုရဲ့ emotion ကအရင်အတက်ကြမြန်တယ်ဆုံးဖြတ်ချက်တွေကဘယ်လိုပြောရမလဲဆုံးဖြတ်ချက်ကအမြဲတမ်းမမှန်တတ်ဘူးပေါ့နော်ကိုခူးတောင်းဖြစ်တဲ့ခါကျရင်ကိုကစကားပြောလို့ပိုအဆင်ပြေရယ်ကိုခူးတောင်းဖြစ်တဲ့ခါမှာဆုံးဖြတ်ချက်တွေကပိုပြီးတော့တိကျတယ်စကားပြောရတာကပိုပြီးတော့ calm ဖြစ်တယ်ပြီးရင်အဲ့လိုအရင်စိတ်တူနေတဲ့အချိန်မှာကိုယ့်စိတ်ကိုကိုဘယ်လိုထိန်းချုပ်မလဲဆိုလို့ရှိရင်ဂျာနယ်ရေးလိုက်ပေါ့နော်မေဆိုလို့ရှိရင်အရင်တော့ဂျာနယ်မရေးခင်မှာဆိုအခုဆိုအခုမှအဲ့လိုမျိုးဖြစ်တတ်တယ်ဒါဒီနောက်ပိုင်းဂျာနယ်ရေးတဲ့ခါမှာကိုဖြစ်ချင်တဲ့အားလုံးကိုသူများကိုသူစိတ်တူနေတဲ့အချိန်မှာသူအန်ချလိုက်လို့ရှိရင်သူသွန်ချလိုက်လို့ရှိရင်ဒါကကိုရဲ့စိတ်တူနေတဲ့အဆိုင်အခဲတွေက toxic တွေကတခြားသူစီပြန်ရောက်သွားလေနော်အဲ့ခါကျတော့စာအုပ်ပေါ်မှာပဲရေးချလိုက်စာအုပ်ပေါ်မှာစာအုပ်ကိုရင်ဖွင့်တယ်လို့မျိုးရေးချလိုက်လို့ရှိရင်ဒီ emotion တော်တော်များများကလုံးဝအဆိုင်ခဲတဲ့အားလုံးကသွားပြီးတွန်ချထားတယ်လို့ဖြစ်သွားတယ်အဲ့ခါမှာကိုယ့်ရဲ့စိတ်ကလည်း calm ဖြစ်သွားရပေါ့နော်ချစ်ချင်းစိတ်တူနေတဲ့အချိန်မှာမတုံ့ပြန်ဖို့အရေးကြီးတယ်အဲနောက်တစ်ခုကကြတော့ဒီမေတို့အမျိုးသမီးတွေကြတော့တလတစ်ကြိမ် hormone changes တွေဖြစ်တယ်ပေါ့နော်ဥပမာအာ period လာချိန်မှာစိတ်တွေကဂစင်ကလေးတွေဖြစ်တတ်တယ်အမျိုးသမီးတွေက hormone ပြောင်းလဲရက်မြန်တဲ့လူသားတွေဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ကိုကတကယ်လို့တစ်ခါလေးစိတ်အရင် sensitive ဖြစ်နေတဲ့အချိန်မှာလည်းကိုယ့်ရဲ့ life partner နဲ့ acknowledge လုပ်ရမယ်သူတို့ကိုကြိုပြီးတော့တတိပေးထားမယ်မေဆိုရှင်နဲ့ကိုဝင်ဆောင်တဲ့အချိန်မှာ hormone changes ကြောင့်မလို့ပေါ့နော်အသက်ကြအရမ်းများအခါမှာမြို့တော့ကြူပြောရတယ်မိမဒီတော့တဲ့ emotional အသက်ကြအရမ်းများနေရနော်ကိုဝင်ဆောင်တဲ့ hormone ကြောင့်မလို့ဖြစ်တယ်ဆိုရင် तू ကဟာဒီမိမအရင်တော့အဲ့လိုမဟုတ်ပါဘူးအခုကသွေးဆိုးလိုက်တာအခုကဟိုဒေါသကြီးလိုက်တာအခုကအချင်းပုတ်လိုက်တာအဲ့လိုမျိုးမဟုတ်တော့ဘူးပေါ့နော်အိုးအေး तू ကဟိုဒီ hormone changes ဖြစ်နေလို့ तू ဒီလိုခံစားနေရလို့အော်ရာဒီလာချိန်နီးနေလို့အဲ့လိုမျိုး acknowledge လုပ်ထားလို့ရှင်သူ့ဘက်ကနေလည်းနားလည်မှုကိုပိုပြီးတိုးပေးထားလို့ရပါပေါ့နော်ဆိုတော့တချို့ကိစ္စတွေကကြတော့ effective communication လုပ်ထားမှပဲအာနှစ်ဦးနှစ်ဖက်မလိုလားအပ်တဲ့ damage တွေမရှိတော့ဘူးမလိုလားအပ်တဲ့ရန်ပွဲတွေမရှိတော့ဘူးပေါ့နော်အဲ့ဆိုရင်ပို့ပြီးတော့တာယာပျော်ရွှင်တဲ့အိမ်ထောင်ဖြစ်လာမှာဖြစ်တယ်ပေါ့နော်